အင်္ဂလန်နိုင်ငံလန်ဒန်မြို့မှာရှိတဲ့ Victoria and Albert ပြတိုင်မှာခေတ်ဆက်ဆက်ထူးခြားတဲ့သမိုင်းအမှုပညာနဲ့ fashion ဆိုင်ရာပြပွဲတွေလုပ်လေရှိပါတယ်။အဲ့လိုပြကန်းတွေကထူးခြားတဲ့ပြကန်းတစ်ခုကတော့အိန္ဒိယနိုင်ငံရဲ့သမိုင်းအဆက်ဆက်မှာပိစရီကိုဘလို့ဖန်တီးခဲ့ကြသလဲ။အထယ်အလိုက်တွေကဘလောက်အရေးပါတဲ့နေရာကနေပြီးတော့ရှိခဲ့တယ်လဲဆိုတာကိုပြသထားတဲ့အခန်းဖြစ်ပါတယ်။ The Fabric of India ဆိုတဲ့ပြကန်းမှာလက်နဲ့ရက်လုပ်ထားတဲ့အိန္ဒိယပိစပေါင်း200ကျော်ကိုပြသထားပါတယ်။300စုကစလို့ဒီကနေ့ခေတ်အထိရက်လုပ်ထားတဲ့ပိစမျိုးစုံကိုမြင်တွေ့ရမှာဖြစ်ပါတယ်။Well, the Fabric of India exhibition is really the first time that anyone's attempted. India နိုင်ငံကရက်ထယ်ရီရဲ့နောက်ခံသမိုင်းကြောင်းကိုဟိုးအစောဆုံးအချိန်ကနေပြီးတော့ဒီနေ့အထိပထမဦးဆုံးအချိန်ပြောပြတဲ့ပွဲလို့ဒီ Fabric of India ကိုပြောနိုင်ပါတယ်။ India ရက်ထယ်တစ်ခုဖြစ်ဖို့ပိတ်ဆအစိုးစီဒီလိုမျိုးကုန်ကျန်းပစ္စည်းတွေမဟုတ်ဘဲနဲ့လှပအောင်လို့ဘလို့အလှဆင်တယ်လဲဘလို့နေရာတွေမှာတုံးတယ်လဲဆိုတာကအစကျွန်တော်တို့အသေးစိတ်ပြသထားပါတယ်။အိန္ဒိယပိစအထယ်လိပ်သမိုင်းမှာလက်ကျန်တွေ့ရတဲ့ထဲကသက်တမ်းအရင်ဆုံးပိစတွေကိုလည်းဒီပြကန်းမှာမြင်ရနိုင်ပါတယ်။အခုတပိုင်းတစားလောက်သာကျန်တော့တဲ့ဒီပိစရဲ့သက်တမ်းကနှစ်ပေါင်း2000လောက်ရှိနေပါပြီ။သိုးမွှေးနဲ့ရက်လုတ်ထားတဲ့ပိစကိုအိန္ဒိယနိုင်ငံမြောက်ပိုင်းနဲ့ဆက်နေတဲ့တောင်ပိုင်းပိုလန်မကြီးဘော်ကတရုတ်နိုင်ငံရှင်ကျက်နယ်ထဲမှာတွေ့ရှိခဲ့တာဖြစ်ပါတယ်။အဲ့ဒီအချိန်အခါတုန်းကအိန္ဒိယနိုင်ငံရဲ့အထယ်လိပ်ကုန်သွယ်ရေးဘလောက်ထွန်းကားကျေပြန့်ခဲ့တယ်လဲဆိုတာကိုတွက်ကြည့်နိုင်ပါတယ်။အိန္ဒိယနိုင်ငံကတင်ပို့တဲ့အထယ်အလိတ်တွေဥရောပမှာတော်တော်လေးခေတ်ဆားခဲ့ခြင်းကတော့18ရာစုကနေ19ရာစုကြားမှာဖြစ်ပါတယ်။အခုမြင်တွေ့ရတဲ့အဲ့ရအပြင်အဆင်ကိုပိုင်ဆိုင်ခဲ့သူကတော့18ရာစုတုန်းက Savoy နယ်စား Austria Minder Eugene ဖြစ်ပါတယ်။ Prince Eugene was evidently very very keen on fabrics and amassed a great many. Minder Eugene ကပိစရီကိုတိတ်ပြီးတော့သဘောကျတယ်ဆိုတဲ့အထောက်အထားတွေရှိပါတယ်။အိန္ဒိယကအပါအဝင်နိုင်ငံသားကပိစအများပြားကိုဝယ်ယူပြီးတော့စုထားတယ်လို့နန်းတော်တွေထဲမှာပဲအဲ့ဒီပိဿတွေနဲ့အလှဆင်တဲ့ပါတယ်အထူးသဖြင့်နွေရာသီမှာဆိုရင်အယောင်သွေးဆုံးပိဿတွေကိုဂရင်းနံဘော်တွေမကပဲနဲ့နေရွက်တွေပေါ်မှာလည်းအလှဆင်ထားရဆိုတော့လှပတဲ့ပန်းရောင်စုံတွေကြာရောက်နေတယ်လို့ဖြစ်နေမှာပါအိန္ဒိယနိုင်ငံထွက်အထယ်အလိပ်ပိဿတွေကကမ္ဘာကုန်သွယ်ရေးမှာသာအရေးပါခဲ့တာမဟုတ်ပါဘူးအိန္ဒိယလူမျိုးဆိုတဲ့မျိုးချစ်စိတ်ဓာတ်ကိုပြသခဲ့တဲ့နေရာမှာလည်းတော်တော်ကိုအဓိကကြားခဲ့တာပါ1930ပြည့်နှစ်တွေမှာ British colony အုပ်ချုပ်မှုကိုစန့်ကျင်တဲ့အနေနဲ့နိုင်ငံသားကတင်ပို့တဲ့ပစ္စည်းတွေကိုအိန္ဒိယလူမျိုးတွေစန့်ကျင်ကြဖို့မဟာတမဂန္ဒီကဆော်ဩခဲ့ပြီးတော့ကိုယ်တိုင်ရက်လုတ်တဲ့အဝတ်အထည်တွေကိုပဲဝတ်ဆင်ကြဖို့တိုက်တွန်းခဲ့ပါတယ်။အဲဒီကနေခါဒီဆိုတဲ့လက်ရက်ထည်တွေပေါ်လာခဲ့တာဖြစ်ပါတယ်။ All of Gandhi's followers wore this wonderful hand spun and handwork. ဂန္ဒီကြီးရဲ့နောက်လိုက်တွေအားလုံးလွတ်လပ်ရေးလိုချင်တဲ့ဆိုတဲ့သင်္ကေတအဖြစ်နဲ့အဖြူရောင်လက်ရက်ထည်တွေကိုဝတ်ဆင်ခဲ့ကြပါတယ်။အိန္ဒိယနိုင်ငံလွတ်လပ်ရေးရတော့ပထမဆုံးအိန္ဒိယအလံပေါ်မှာရပိန်းပုံတော်မှာထည့်သွင်းခဲ့ကြတာပါ။အိန္ဒိယတလွှမ်းမှာအုပ်စိုးခဲ့သူတွေခန္ဓာကြီးကျယ်တဲ့အဆောင်အယောင်တွေအသုံးပြုခဲ့ကြရတဲ့ဆိုတာသက်သေပြနေတာကတော့58မီတာပတ်လည်ကြီးတဲ့ပွင့်ရိုက်ထည်ကြီးပါ။18ရာစုတုန်းကမိုက်ဆော့ပြည်နယ်ကိုပိုင်ဆိုတဲ့တီပူဆော်တန်ဆော်ဘွားပိုင်ရွက်ဖြင့်တည်ကြီးဖြစ်ပါတယ်။ British တပ်တွေမိုက်ဆော့ကို1969မှာသိမ်းပိုက်ပြီးတဲ့နောက် 1803 ခုနှစ်မှာဒီတည်ကြီးကိုအင်္ဂလန်ကိုယူလာခဲ့တာဖြစ်ပါတယ်။Rulers in India would have used these very elaborate tents with India ကအေဂရစ်တွေစော်ဘွားတွေဟာဒီလိုမျိုးလှပအောင်လို့အသေးစိတ်လှုပ်ထားတဲ့တဲကြီးတွေများသောအားဖြင့်ပန်းဉဏ်ကြီးတဲ့ရောက်နေတယ်ဆိုတာမျိုးဖြစ်အောင်လို့အတွင်းမိုင်းမှာလှပတဲ့ပန်းခဲပန်းတွေဒီဇိုင်းတွေနဲ့အလှအစင်ထားတဲ့တဲကြီးတွေကိုတုံးတက်ကြပါလေပျော်ပွဲစားထွက်ရင်ပဲဖြစ်ဖြစ်တော်ပြစ်ထွက်ရင်ပဲဖြစ်ဖြစ်စီယုံရီခီထွက်ရင်ပဲဖြစ်ဖြစ်ယူသွားလေရှိပါလေပြောရမယ်ဆိုရင်တော့သူတို့အတွက်ပိတ်ဆတ်နဲ့လှုပ်ထားတဲ့နန်းတော်ကြီးတွေပေါ့ရှင်အိန္ဒိယနိုင်ငံရဲ့အဝေးကြီးအမေရိကန်ပြည်ထောင်စုအရှေ့ပိုင်းကနယူးယောက်မြို့လမ်းပေါ်မှာ1990ပြည့်လွန်နှစ်ပိုင်းတွေတုန်းကကောက်ရတဲ့နန်းရံအလှဆင်ပိတ်ဆကြီးကိုလည်းအခု Victoria and Albert ပြတိုက်မှာပြသထားပါတယ်။18မီတာရှည်လျားတဲ့ဒီပိတ်ဆကြီးကအခန်းတစ်ခုလုံးမှာအလှဆင်ချိတ်ဆွဲဖို့ရည်ရွယ်လုပ်ထားပုံရပါတယ်။လမ်းပေါ်မှာပစ်ထားတဲ့ဒီပိတ်ကားကြီးကိုကောက်ရခဲ့သူ Jerome Barnes ကပြတိုက်ကိုလှူခဲ့တာဖြစ်ပါတယ်။အခုလိုမျိုးသမိုင်းနောက်ခံမျိုးစုံနဲ့ရှေးဟောင်းပိတ်ဆတွေအပြင်ဒီနေ့ခေတ်ပေါ်အထယ်အလိပ်တွေကိုလည်း The Fabric of India ပြကန်းမှာမြင်ရနိုင်ပါတယ်။အိန္ဒိယနိုင်ငံရဲ့ fashion လုပ်ငန်းမှာရှေးဟောင်းပိတ်ဆတွေရက်လုတ်တဲ့နီးနဲ့ဒီဇိုင်းအလှဖော်နီးတွေကိုမှီညမ်းပြီးတော့ခင်းနဲ့အညီဖြစ်အောင်လို့ဘလို့တီထွင်ဖန်တီးလာကြတယ်လဲဆိုတာကိုလည်းပြသထားပါတယ်။အရင်တုန်းကအရေးအသွေးအကောင်စားအိန္ဒိယလုပ်အထယ်အလိပ်အများစုကိုနိုင်ငံသားကိုတင်ပို့ခဲ့ကြပေမဲ့အခုတော့အိန္ဒိယနိုင်ငံထဲမှာကိုအရေးအသွေးကောင်းခင်းမီဒီဇိုင်းပိတ်ဆဈေးကွက်ရှိနေပါပြီ။ We have the consumer now.We have a very large middle class that's buying. ကျွန်တော်တို့မှာအခုဖောက်တယ်တွေရှိနေပါပြီ။လူလက်တန်းစားတွေအများကြီးအခုဝယ်လာကြတော့ပိတ်ဆတွေလူလာပါတယ်။
လွန်ခဲ့တဲ့နှစ်20 30လောက်တုန်းကတော့ဈေးကွက်ကတလောက်မခိုင်းသေးပါဘူးရိုးရဝစ်စုံဈေးကွက်လောက်ပဲရှိကြတာပါအခုတော့ဒီခေတ်ပြိုင် contemporary design တွေအတွက်ဈေးကွက်ကြီးရှိလာပါပြီလန်ဒန်မြို့က Victoria and Albert ပြတိုက်မှာပြသထားတဲ့အိန္ဒိယနိုင်ငံရဲ့အထက်အလိတ်ပိတ်ဆသမိုင်းပြကန်းကိုကြည့်ပြီးသွားရင်အိန္ဒိယနိုင်ငံရဲ့ယဉ်ကျေးမှုနဲ့အထက်အလိတ်တွေဘလို့ဆက်ဆက်နေတယ်လဲဆိုတာကိုသဘောပေါက်နိုင်ကြမှာဖြစ်ပါတယ်ပိတ်ဆတွေကိုနိုင်ငံရေးဘာသာရေးအပြင်လူမှုအတိုင်းအဝိုင်းမှာဘလောက်အလေးထားခဲ့ကြတယ်လဲဆိုတာကိုလေ့လာနိုင်ကြမှာဖြစ်ပါတယ် The Fabric of India ပြကန်းကို2016 January 10ရက်နေ့အထိ Victoria and Albert ပြတိုက်မှာပြသထားမှာဖြစ်ပါတယ်ရှင်